ဟုတ်အဓိကတော့အလိုနည်းနည်းငြိမ်းညံ့ညံ့လို့ပေါ့နော်ဟိုအလုပ်တွေကလည်းတောက်လျှောက်ဟိုလုပ်ပြီးပြီဆိုတော့ဟိုနားတဲ့အချိန်လေးကိုရတဲ့အချိန်လေးတွားပြီးတော့ဟိုကုသိုလ်ကောင်းမှုလက်လွတ်နေအဲကိုစိတ်လည်းငြိမ်းညံ့ညံ့လေးဖြစ်သွားတယ်အောင်စဘူးကဟိုဆရာတော်ခိုင်းတဲ့တိဋ္ဌာန်တွေအကုန်လုပ်ဖြစ်ပါတယ်ပြီးတော့အချိန်မှန်တရားထိုင်ရတယ်ပေါ့နော်ဟုတ်ဒီကကတော့ကိုစိတ်လေးငြိမ်းချမ်းနေလို့ရှိရင်အဲ့ဒီစိတ်ကရုပ်ရုပ်မှာပေါ်တာပေါ့နော်အဲ့ဒါလေးကကြည်လင်လင်ရှိပါတယ်အချိန်ရရင်ရတယ်လို့လီတော့လုပ်ဖြစ်ပါတယ်ဒါပေမဲ့ဟိုကျွန်တော်နေစာတူကလောက်တာလေးလည်းရှိပါတယ်ဒီနေ့တဲမှာတော့ကျွန်တော်အခုကားကြီးတော့ဟိုတန်းနိုင်တယ်များရှော့တယ်ပေါ့နော်ရှော့ပြီးတော့အမနစ်ကရုပ်ကြရာစီစက်ထင်ရိုက်တဲ့ဒရိုက်တာနဲ့ပဲဒီနေ့တဲမှာနောက်ထပ်တကားထပ်ပြီးတော့ဒီထူးထူးခြားခြားလေးတဲပြဖို့ရှိပါတယ်အဲ့ကားအတွက်ကိုအခုလောလောဆယ်ကျွန်တော်ဟိုသချင်းတွေသွားစုပေးနေရတယ်ပေါ့နော်ဟိုသချင်းတွေစုပေးရတယ်ပြီးတော့ဟို ADR တွေပြန်သွင်းပေးနေတယ်ဟုတ်ဟုတ်ကဲ့ကျွန်တော်လည်းမရေရတာကြာပါပြီ musical drama ပေါ့နော်အဲ့ဒီကားထဲမှာလည်းတခြင်းအသစ်တွေတော်တော်များများပါပါတယ်အဲ့ဒီအတွက်ကျွန်တော်လည်းဟိုတော်တော်လေးပေါ့နော်အဲ့ကားကိုရိုက်ကူးစဉ်ကလေးကလည်းနှစ်လခွဲလောက်အချိန်ပေးပြီးတော့ရိုက်တယ်ပြီးတော့တဲကူးပြီးသွားတဲ့အချိန်လည်းအခုဒီမှာတောက်လျှောက်အဲ့ဒီတခြင်းတွေသွင်းတာနဲ့အတန်းတွေပြန်သွင်းတာနဲ့တော်တော်အချိန်ပေးထားပါတယ်တော်တော်လေးလည်းစူးစမ်းထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအချိန်မှာတော့ဘောဘောဘောကစိတ်ကြိုက်တဲ့ဇက်ကိုခါဒီပုံပေါ်ကနေခါသွားဟုတ်ကဲ့အဲ့ဒီဇက်ကိုလည်းကျွန်တော်တို့ဟိုကြိုးစားထားပြီပေါ့နော်ဟိုအစ်စ်ပါပဲဒရိုက်တာလည်းဟိုလူငယ်ပဲကျွန်တော်တို့ဟိုပေါင်းပြီးတော့ဟိုကြိုးစားထားပါတယ်စွမ်းကုန်ပါပဲဟုတ်